ကျွန်တော်ကလည်းအောက်ကနေလို့အမြဲတမ်းပဲပြောကြအောင်မြင်မှမဟုတ်ဘူးတဲ့လုံနေတာတို့ရဲ့ဖြစ်စဉ်ချင်တာချားလေးပြန်ဘာဖြစ်ချင်တာလဲမမေးကြပြီဘာဖြစ်စီချင်တာလဲမပြောကြပြီတို့များကတော့စကြာကြီးလုံးကြလာကိုယ်တိုင်ရပြောနေအလုံးနဲ့သက်လေးမှမကြီး ချိန်တိုင်းတနည်းအရမျိုးလုံးတွေနဲ့ကြီးရှုကြလူငယ်ဘွားပျော်ရှင်မှုတွေပျောက်ရှားကနေတိုင်းပြည့်တင်ခံရမယ်ဆိုတဲ့စိတ်နဲ့ဒိုးထလာဒီလိုနဲ့နေတဲ့နေ့ကုန်ဆုံးသွားပမာလေးပျော်ရှင်ရံဖြစ်ခန်းချင်းလေးတွေကြောက်တဲ့ထိုင်ပြီးတော့ပြီးဆုံးသွားတဲ့နေ့တွေပမာလေးရေးရံဖြစ်အုံနောက်တဲ့အတိညာလေးတိုးလာလာတိုးလာလာလို့မေးရင်တော့တိုးလာတယ်ဒါလိုပဲဒီလိုပဲ comment ငါမှဖြေးသေးရရှိ